ตอนนี้ย่าเราหัวบ่เนาะกระเบยบ่ตัดลาเราบ่ตัดลาเราเมียลงเนี่ยเหรออมวนว่าติยะมะล่ะตะชาเอาวินจินเนี่ยอ้าวโอเคโอเคโอเคหัวหมกไปอ่ะตรอจิโก้ตรอซูนี่บีกูเยดิยงจีมูอ่ะนักค้องปิ่นไหนโดมากูเยบัวอีมายงจีมูสิบิแล้วปี่ส่งน้องไปนักค้องลุติยะมะล่ะถ้านักค้องลุบ่ลุล่ะตายงรู้ขึ้นแต่อายหลุดท่าได้แม้หลุดบ่หลุดท่าหลุดหลุดท่าไม่ตีอ่ะหลุดท่าอายหลุดท่าเลยอ๋อฮล่ะนี่เราเปล่าซ้าตื้อปะเนาะมีกูจะมาไต่ท่ามิงลาวาเดี๋ยวนี้ก็หัวบ่เนาะกระเป๋บ่ตัดลาเราบ่ได้เนาะบ่ดูว่าบ่ดูว่าไลฟ์กูไปอ่ะเอ้ยอําลีนี่มาคณะนี้อ่ะเมียลงเนี่ยเนาะอมวนว่าติยะมะล่ะตะชาเอาวินจินเนี่ยอ้าวโอเคโอเคโอเคหัวหมกไปอ่ะตรอจิโก้ตรอซูนี่บีทีนี้ซูมเมกอ่ะ3ปีแอนนิเวอร์ซารีนี้โหเราอันนี้อ่ะตัวตรอแอนนิเวอร์ซารีนี้ซูมเมย์แอนนิเวอร์ซารีโอ้วัดตะลีโอ้วัดตะโกเจ้าเนี่ยสตองโอ้แมสซุมมอนมาซุมมอนแมสซุมมอนบ่เนาะไปจ้าแล้วเราพวกอ่ะลาลาได้แล้วบ่ฮู้ต่ายเนาะต่ายเนาะตู่บ่าแต่เราว่าเจ้าตู่เอกคาราโกไลฟ์ไปหมู่ชื่อไอ้ดิซิลิคอนอติดิไปตู่ซ่าแท้เลยโนๆๆตางไงเนี่ยอะหล่มบ่ฮู้ซิลิคอนเตละมาเนาะตะดูยินเนาะมอๆซิลิคอนแท้ในเนี่ยมาคุณน่ะบอกตู่งาเนี่ยไลฟ์ผัดตาไลฟ์ผัดตาเนี่ยดิมายื้อเฉยเสียอะไรอ่ะมะเลยเนาะကိုနဲ့ like like ပါမလားဆိုတော့ဟာတွေကိုတခါရဒီမှာ install ရွေးချင်နိုင်တယ်ကွာတည်ရမလားဒီနေရာမှာဟိုဟာအော်မရှိနဲ့အစ်မပြေလောနေတဲ့နိုင်ငံခြားကြီးလည်းမတော်ချင်ရှိရလေးပဲထည့်လိုက်မယ်ဆိုတဲ့ဟာမျိုးကိုဒီမှာစုံမိတ်မှာလုံးဝမရှိဘူး install အဖြစ်အများကြီးထားရပြီတဲ့ဟိုမှာထူအောင်လုံးနဲ့ like တဲ့ site တွေထားရပြီတဲ့ site ကြီး site တွေထားရပြီတော့ဒီနေ့လည်းစေကန်းကကျွန်တော်တို့လည်းဆောက်ရပါတော့စေကန်းလည်းကျွန်တော်တို့สปอนเซอร์ไปเหมือนโหลจ้าได้หัวโนโนสปอนเซอร์โนสปอนเซอร์ดิติยะมะล่ะเออทวนแล้วนอกไปเจเนอเรตไม่ซ้อโหลเฉ็ดตรงอ่ะม้อโหลแล้วตะคายแท้ไล่တော့มั้ยเนี่ยဆိုပြီးတော့ဒီမှာคุณน่ะตะเกงจิပြောทัวร์ได้หาโหเสร็จပြီးတော့ Facebook ပြောมั้ยဆိုဒီမှာဒီရှင်သားလောက်တာเนี่ยမဟုတ်တခြားหาတွေလည်းရှိရယ်ဗောเนาะ Lipo section တွေရောไบท์တွေရောဒီမျက်နှာ treatment เนี่ยပတ်သက်ပြီးတော့คุณน่ะနှာခေါင်းနှာခေါင်းလို့ပြီးတော့နားနောက်ကနာနုရောထည့်တာတွေပါတယ်อ่ะအစားဗောเนาะမေးရောမေးရိုးတွေရောနားနောက်ကနာနုရောဘယ်လိုဖြစ်มาလဲထဲရယ်နားနောက်ကနားနုယိုနားနုယိုအဲ့လေနားနောက်ကနားနုယိုဒီရယိုဒီမင်းမဲထဲအဲ့တော့ဒီမှာတော်တော်များများကဒါကဒီစေကန်းကသူတို့ဆိုင်ဟိုပြောခဲ့တဲ့အတိုင်းပြောရတာပါအနုပညာရှင်တော်တော်များများအနုပညာရှင်တော်တော်များများလည်းဒီမှာမိန်းကလေးတွေပေါ့နော်ရှင်သားနဲ့ပတ်သက်ပြီးတော့စာတူကြီးလှုပ်ထားတာမျိုးတွေကဒီအနုပညာရှင်တော်တော်များများဒီမှာလှုပ်ကြတယ်ဘာဖြစ်လို့လှုပ်ကြလဲဆိုရယ်ရည်ရွယ်ချက်ကဒီမှာကခွဲစိတ်ပြီးတဲ့ခါကြလို့ချင်း follower လုပ်ဖို့အတွက်အဆင်ပြေပါတယ်။ဟိုဟာဟိုဒီမှာကြာကြာနာနာဆရာဝန်ကြီးနေကိုယ်တိုင်ဒီခွဲစိတ်ပြီးသည့်တိုင်အောင်နောက်ဆုံးဟိုနောက်ဆုံးဟိုအသားကျသွားတဲ့အထိပေါ့နော်။ကောင်းလားအသားကျဘယ်လိုမျိုးကျ။မသိဘူးငါလည်းမသိဘူး။ဟုတ်တော့တိတ်ကြမရှိပါဘူး။ဟိုဟာဘာဖြစ်ကောင်းပါလေ။ဟိုဟာအကြောင်းနုပြညာတော်နုပြညာတော်များများထဲကြရတော့ကြားသိရပါဗျ။အဲ့တော့ကြောင့်မလို့လည်းဝမ်းသာပါတယ်။ဟုတ်ကဲ့။3နှစ်တော့ရှိပြီဆိုတော့လေခုနအထဲမှာဒီ interview မပေးခင်ကကျွန်တော်လေး live ဆက်စုနေတာပေါ့နော်ဒီမှာစေကန်းမှာစေကန်းမှာစေကန်းမှာလုတ်လုတ်ဘူးတဲ့ဒီဟာဟာစီညမဘာမပြောဘာ 7-11 ဝယ်လာပတ်တရားပဲပြရတရားပဲပြရစေကန်းမှာလုတ်ဘူးတဲ့ဒီ customer တွေဆိုလို့ရှိရင်စိတ်တိုင်းကြားတယ်ဆိုတဲ့ reset တွေကိုအများကြီးကြားတယ်ပေါ့နော် feedback တွေကြားတယ်ဆိုတော့ဒီ soul mate ကိုကိုကနာတိုင်းတော့ပြောတယ်ပေါ့နော်နိုင်ငံခြားလေးသွားဖို့ဒီချိန်မှာကိုအာချင်းဖြစ်နေတယ်တွားလို့အဆင်မပြေဘူးဆိုလို့ရှိရင်ဒီ token မှာစိတ်ချယုံကြည်ရနေတာဒါလည်းကြီးကျင်နေပြီချက်ချင်းလည်းကြီးကျင်နေပြီလင်းလည်းမစည်းကျင်ဘူးဟောတချို့ကကြတော့လင်းတိုင်းခွဲပြွားလို့ရင်လင်းစီးလို့ရမလားမရမလားအတွေးတွေအများကြီးရှိကြတယ်လေအဲ့တော့ဟိုချက်ချင်းကြီးကျင်ဆိုးမိတ်ကိုချက်ချင်းလာခဲ့ပါလို့ဒီမှာဒီဟိုဒီနေ့ကြီးကျင်တော့ဒီနေ့ဒီကိုလာခဲ့ပါတို့ရှိမနာမချင်းခွဲစိတ်စရာမလိုဘူးလေ तू က squeeze ကာစေကပင်းနဲ့မှာကောင်တာလေးနဲ့ငါနေတည်းတော့မသိငယ်ကြည့်ရဲဆိုအားကြောင့်ဗျာဒီမှာ human machine ရှိပါလေလို့ပြောချင်ပါတယ်မဟုတ်ဘူးလေနည်းနည်းတော့ကောင်းကောင်းမွန်မွန်ဖြည့်ပေးလိုက်အောင်စေကန်းတော့အားနာမှုကောင်းတည်တန်းပေါ့မိကက်စီပျော်နေဒီတခါဟိုဟာဟိုဒီရင်သားဟိုဟာခွဲစိတ်တာအပြင်တို့နှာခေါင်းနေနောက်ပြီး plastic surgery နဲ့ပတ်သက်တာကြီးအကုန်လုံးရပါတယ်ဒီမှာဟိုအလေးချင်ကလုပ်ဖို့အတွက်အချိန်မရှိရတဲ့သူတွေအတွက်ကကြားလို့ရှိရင်လည်းဒီရ live session အလေးချင်ကလုပ်ဖို့အချိန်မရှိတာမဟုတ်တချို့တွေကတော့ခုနချက်ချင်းမြန်ပြောသားသူလိုမျိုးပေါ့နော်ကိုယ့်ရဲ့ဒီယုံကြည်မှုကနှာခေါင်းပြင်လိုက်တော့မှကိုယ့်ရဲ့ဘဝကြီးမှာယုံကြည်မှုရှိပြီးတော့ပြည့်စုံသွားမယ်ဆိုနှာခေါင်းလုတ်တယ်မလားနှာခေါင်းလုတ်ဖို့လို့လား
တိုင်ဝန်ဆိုလို့ရှိရင်အများကြီးလှုပ်ထားတယ်ဒါပေမဲ့လှုပ်လို့လှုပ်တာလှုပ်လို့လှုပ်ထားမှမသိတော့လှုပ်ထားတယ်အများကြီးလှုပ်ထားတယ်ဩဟုတ်လားဒီတော့ပြောသားသူလို့ပေါ့နော်မိကူတွေကတိုက်တာဩမဟုတ်ဒီလိုပါကျွန်တော်တို့ကလည်းအလှပအောင်နောက်ပိုင်းကျွန်တော်တို့လည်းနည်းနည်းပို့ပြ view ဆိုင်လာပြီကျွန်တော်ကအရင်တော့တကယ်အကြမ်းမတ်နေတာကျင်ဆော့တယ်မျက်နှာရုပ်ရင်ရင့်ပြီဆိုပြီးတော့အာလုံးဝအဲ့လိုမျိုးလှုပ်ကြတာပေါ့နော်ဟိုဟိုဟာပြစ်ကလက်စကတ်နေရလေပြစ်လက်စကတ်နေရပြစ်လက်စကတ်နေရပြစ်စကတ်နေတယ်ဟိုဟာပွဲရပတော်လို့ရှိရင်လည်း make up တွေပါတယ်အများကြီးမလူမော်ဒယ်ပေါက်စားပေါ့အောင်တော့လူတယ်ဒါပေမဲ့နောက်ပိုင်းကျတော့တော်တော်လေးလူလာတယ်သူဆိုလို့ရှိရင်လည်းအခုသူတဲ့ပိန်တော်ဝေးချလိုက်ပြီးအရန်ချောအောင်လို့တဲ့မိတ်ကတိပိုလူးတယ်တဲ့လူးလာအဆင်ပြေမှလားအဆင်ပြေအဆင်ပြေတန်တော်ကြတော့ခုနကတော့လို့ဒီပါလေဓာရီတင်းကြည်ရတယ်ဓာရီတင်းရင်မှုရှိတော့ကောင်းလည်းပါဒါ lifting လားလား lifting နေပါလေလောက်ထားတယ်မေးကြီးတွေဆိုရှင်ဟိုလွန်ခဲ့9နှစ်လောက်ကခြုံနေဘေးကကြည့်လို့ရှင်အကြည့်ပဲအတုံးတုံးထဲတာသူတို့လိုပဲမထဲတာပါဘူးမေးကြီးက original ပါဆောက်ပေါ်နေအရင်ကတည်းကသူလာကျင်တယ်မိတ်ကတိနဲ့အားကြီးလိမ့်တယ်ဒါမေးကြီးကအခုထဲကဒီလိုရောဖြစ်နေမှာပေါ့ဘာတော်တော်များများလေအဲ့လိုမျိုးဟိုမေးစည်းထဲတဲ့သူတော်တော်များများဘေးလိုက်ပြန်လာဟာဒီမကြီးမဖြစ်ရဘူးပျော်သွားတာကောအရင်ပူလို့အဲ့လိုမျိုးတွေမဖြစ်ဘူးလို့ဆိုးပိတ်ကိုလာလို့ရှိရင်အဲ့တော့ဟိုဒါအဲ့လိုမျိုးမေးစည်းဒီပိုင်းဒီမှာအကုန်လုံးလို့ရတယ်ဗျာဒီလိုမျိုးဓာတ်ပုံရံဒီလိုမျိုးလုံးနေစရာမလိုဘူးလက်ချုပ်တွေဒီလိုလှုပ်ကြရလေမနေသူတို့ပါကြည့်ပြီမေးချုံအောင်လို့မင်းကဘယ်မင်းသားပြောတာလဲမင်းပြောတာလာလုံးလို့ရပါတယ်လို့ပြောနေမှာဟုတ်ဆီတော့စိမ်ဟိုဟာတာဗီဒီယိုဖြစ်နေတယ်တိုင်းတော့မေးလို့ရှိရင်တော့ခုချိန်မှာတော့မြန်မာလေးနဲ့မဟုတ်အမိုင်းလေးမဟုတ်ကိုကိုဖြစ်နေမှာဘာလို့ကိုကိုဖြစ်ရလဲဟောကိုကိုဟဲ့အဲ့ဒါအိစာအားကြောင့်ပြောတာမင်းတို့ကျင်စောတဲ့ကောင်တွေကိုမယုံဘူးလို့ဇိုးကြောင့်ဇိုးကြောင့်မေးဟောဇိုးတော့ဇိုးလည်းမဇိုးဒီခိုင်းကြောက်နေတာအချောက်ကြီးအာမဟုတ်ဒီမှာစီလီကွန်ထည့်တဲ့ size ကိုတဲ့မင်းအနေနဲ့ဆိုလို့ရှိရင်မိန်းကလေးအတွက်ဆိုလို့ရှိရင်ဘယ်လို size တင်တော်လဲလို့ charge လုပ်ပေးလိုက်ကြီးလေးကောင်းလေကွာ350လောက်ပေါ့အလေ350လောက်ကြီးလေးကောင်းလေကွာဖြစ်နေလို့ရှိရင်လေးလုံးတော့ထည့်စေချင်တာ6လောက်တင်တယ်မှာကံလို့ရအောင်အားမရလို့လေဒီကောင်းဆိုအဲ့လိုမျိုးအကြီးကြိုက်တာကွာဒီပေးကောင်းကောင်းအိပ်ပဲပေါ့ကွာဒီကောင်းအရှိရောတော့ထည့်စေချင်တာဘာလို့တခါလေဟိုအဆင်ပြေအောင်လို့ပါတခါလေးလေးအိပ်ပေါ့အမ်ကျွန်တော်က natural ပဲ natural ပဲကြိုက်တာ natural ပါပဲတဘာဝတိုင်းကြိုက်ပါတယ်ဒါပေမဲ့လုံးဖို့လိုအပ်တဲ့လူဆိုရင်လောက်ကြပါအဆင်ပြေပါတယ်အားပေးပါလေဟောလှအောင်လုပ်တဲ့အရာတော့လုပ်ပါမယ်လေဟိုလုံးဖို့လိုအပ်တဲ့အရာဆိုလို့ရှိရင်လုပ်ပါဟိုဟာဟိုဘယ်လိုပြောပြရမလဲကိုနဲ့ live ဖက်တဲ့အနေထားတစ်ခုထိလုပ်တာတော့တင့်တော်တာပေါ့နော်အရင် over ဖြစ်သွားတာမျိုးကတော့ကြည့်လို့လည်းမကောင်းဘူးလေဒါဟိုတစ်ခါတစ်ခါကြားလို့ရှိရင်ကိုကသတိမထားမိပဲနဲ့တချို့ဆိုပြင်ညားတယ်ပြင်ရတဲ့ခါကျတော့ဘေးပတ်ဘေးရလူပြောတဲ့ခါလေးတခါကျ suggestion လေးနားထောင်စေချင်တယ်ပေါ့နော်။ဥပမာဆရာဝန်ရဲ့အဲအဲစကားကိုပဲနားထောင်စေချင်တာမျိုးထက်ဘေးပတ်ဝန်ကြီးကစကားကိုနားထောင်စေချင်တာပေါ့။တခါတခါကျရင်တို့တချို့ဈေးကန်းနေတခြားဈေးရုံတွေကအာဒါတို့ကစီးပွားရေးလောက်တာဖြစ်တဲ့အတွက်ကြောင့်မလို့ပြုပြင်တဲ့အပိုင်းပေါ်မှာ customer ရဲ့စိတ်တိုင်းကြပေါ်မှာလိုက်တဲ့ဟာမျိုးရှိရလေ။အာလုံးဒါလေးလုံးမလို့ဒါလေးလုံးလို့မလို့ဆိုဘာလို့ဆိုတော့ကျပတ်စံရတာ哦။ဆိုတော့အဲ့ဒါမျိုးမဖြစ်စေချင်ပဲနဲ့ကျွန်တော်ကတော့ဥပမာပတ်ဝန်းကျင်စကားလေးနားထောင်ပြောအဲမလုံးနေတော့လှနေပြီဆိုလို့ရှိရင်တဘာဝတန်းလေးနေတာတော့အကောင်းဆုံးပါပဲဒါပေမဲ့တကယ်လိုအပ်တဲ့အရာတော့ဟောပြုပြင်စေချင်တယ်ပေါ့နော်အဲ့ဒါလေးကတော့ပြုပြင်စေချင်တယ်ဒါပေမဲ့ခုနပြောသလိုဟောဟိုနည်းနည်းတော့ဘေးနားလူရဲ့စကားကိုနားထောင်စေချင်တာပေါ့နော်ဘာလို့ဆိုကိုကြည်ရတယ်သူများကိုကြည်တာကိုမြင်ရတာပေါ့ဒါပေမဲ့တခါကျရင်အရင်ပြင်လိုက်တော့အရင်ရုပ်ကြီးပြောင်းသွားပြီးတော့မလာတာမျိုးလဲဘာမှမရှိတာမြန်မာစကားပုံရှိတယ်လေပြင်လုံးရင်လည်းဖင်ချုံဟုတ်တယ်ပြင်လုံးရင်ဖင်ချုံတော့အခုကမေးစီအဲ့လိုခြုံနေကြအကုန်လုံးထိုးမိကုန်မှာအကုန်လုံးဟိုပြုပြင်နေပတ်သက်ပြီးတော့လေကိုကတော့ကျွန်တော်ပြောတယ်ပေါ့နော်ကိုရဲ့ယုံကြည်မှုကိုရဲ့ confidence ကဘာပေါ့ဒါဖြစ်လို့လဲမင်းပြင်းပါလေလို့ပြောချက်တော့ကြီးအတင်းမြင်အရင်အေးနေပြီလို့ချွေးရပြိုက်ပြိုက်ကြနေရဗျာ sorry လှကျင်တာကိုကိုနာတော့လို့ကိုနှကောင်းလေးနှင်းနေလို့ကိုနှကောင်းလေးပြင်လိုက်တယ်ဆိုလို့ရှိရင်ပို့ပြီးတော့လှပါလားလှသွားမယ်ဆိုတော့ယုံကြည်ချက်ပြေဝရှိရဲ့ဆိုလို့ရှိရင်တော့နှကောင်းလို့လိုက်အဲ့တော့ဒီကူပေါ့နော်ကိုကြိုက်တဲ့စိတ်ပိုင်းတွေတခုရှိလို့ရှိရင်အဲ့ဒါလေးပြင်လိုက်တဲ့ခါကျတော့ဖြစ်ပါဒီနေ့ပွဲခန်းတာတော့ဆိုလို့ရုပ်ကြီးချက်ရှိဖြေးလိုက်တော့ရုပ်ကြီးချက်ရှိရှိနဲ့ပဲလုပ်ဖို့အတွက်ပဲစိုက်လို့ရှိတယ်ဆုံးမိတ်လည်းအများကြီးအောင်မြင်ပါစေနောက်နှစ်ပေါင်းများစွာဆိုင်ခွဲအများကြီးထပ်မံဖွင့်လှစ်နိုင်ပါစေအလိုပြောချင်ပါတယ်အကယ်၍ကိုကိုပြုပြင်ဖို့အတွက်စိတ်ဆန္ဒရှိသူများအနေနဲ့လည်းဆုံးမိတ်မှာလာရောက်ပြီးဆွေးနွေးဦးသားမှုတွေခံယူလို့ရပါတယ်မပြုပြင်ခင်လည်းအရင်တိုင်ပင်လို့ရပါတယ်ဒီမှာပဲတထိုင်နေတဲ့အကုန်လုံး one stop service ကိုရရှိနိုင်မှာဖြစ်ပါတယ်ပြောချင်ပါတယ်ဟုတ်ပါတယ်
โอเคပါဒီအခုကျွန်တော်တို့ဒီ soul mate ဒီ plastic surgery clinic ဘောနော်3နှစ်ပြည့်ကနေစပြီးတော့နောက်ထပ်ဆိုင်ခွဲတွေအများကြီးဖွင့်နိုင်ပါသေးပြီးတော့ခုနဒိုင်နိုပြောပြသလိုမျိုးပဲကိုယုံကြည်မှုရှိဖို့အတွက်ပြုပြင်ဖို့လိုအပ်တဲ့အစီအပိုင်းတွေပြုပြင်ခြင်းလည်းဆိုရင်ဒီမှာတက်ကြွန်းနားလည်ပြီးတော့တကယ်ကို professional ဆန်းစပ်ဆရာဝန်တွေလာရောက်ပြီးတိုင်ပင်ဆွေးနွေးပြီးတော့ကိုပြုပြင်ကောင်းလေးလုပ်ရအောင်ဖြစ်တဲ့ကျွန်တော်တကယ်ကျမလုံးမပြေဘူးတကယ်ခိုင်းလားဒီဆိုင်တော့ကျွန်တော်ကို pick on လိုက်ပါတယ်ဂျာပြင်ကိုမှကျမတို့နောက်ဆက်လို့ချားလိုက်လားချားလိုက်လားချားလက်ရှိနှုပြန်လှူရှားမှုကတော့ကျွန်တော်တို့အလုပ်တွေတော့အများကြီးလုပ်နေပါတယ်ကျွန်တော်တို့အကောက်တွေကလည်းတော့ချက် update တွေတင်သွားပြီးနေတယ်ပေါ့နော်ဇလန်းတွေကျွန်တော်တို့ဇလန်းတွေရိုက်ကူးနေပါတယ်သူလည်းအခုလည်းအနှုပြန်လှူရှားမှုတွေတူအောင်ဆိုလို့ရှိရင်လည်းအရင်နှစ်ကဒီတော်တော်လေးဟိုပါအိုဝါဘယ်လိုပဲနားတာပေါ့နော်နားတဲ့စီရောက်သွားဆိုတော့အခုအားလိုက်တော့ချက်ပြန်ပြီးတော့သူလည်းတေချာချာချာနာနာပြန်လုပ်နေပါပြီလို့သူအောင်သူဝိတ်လည်းချနေပြီဘလားအကြီးလည်းမဟုတ်တော့ဘူးပရိုဂျူတာကြီးစုမှဆိုလို့ငါမင်းစားထည့်ဆက်ခါလေးပြောတာခါလေးပြောတာမကြီးတော့မကြီးတော့ဘူးမကြည့်တော့ကျွန်တော်တို့ပိမိန်လေးပဲနေတော့တယ်ဘလာကြီးမကြည့်တော့ဒီကြည့်ရင်လည်းမကြည့်တော့လေကိုလေအရင်အရင်မဆူကြပါနဲ့လို့ဂျင်ဆော့တော့ကလေးတွေကိုကလေးတွေကိုဝိတ်ချလိုက်ပါပြီလို့ရိုက်လို့ရပါပြီလို့ရိုက်လို့ရပါရိုက်လို့ရပါပြီနော်ကျေးဇူးတင်ပါတယ်